မြန်မာအနုပညာချက်ပရိသတ်တွေအတွက်ကတော့မြန်မာပြည်တွင်းကအနုပညာရှင်တွေကိုကမ္ဘာကအသိအမှတ်ပြုဖို့နဲ့ကမ္ဘာကျော်တွေနဲ့ရန်မောင်တန်းနိုင်တဲ့အနုပညာရှင်တွေပေါ်ထွက်လာဖို့ဆိုတာအိမ်မက်တစ်ခုဖြစ်မှာပါပဲလေ။အခုချိန်မှာတော့အဲ့ဒီအိမ်မက်တွေကိုအကောင့်ထဲပေါ်နိုင်မဲ့လမ်းစာဟာတဖြည်းဖြည်းနဲ့နှီးကပ်လာပြီလို့ဆိုရမှာပါပဲ။အကြောင်းအရာတော့ကမ္ဘာပေါ်မှာအချောဆုံးအလှဆုံးမျက်နှာပိုင်ရှင်တွေကိုနှစ်ဆင့်ဆက်တန်းကောက်ယူပြီးတော့ရွေးချယ်ပေးနေကြဖြစ်တဲ့TC ကန္တလာရဲ့2020ပြည်နှစ်အတွက်အချောဆုံးမျက်နှာပိုင်ရှင်များအယောက်တရာစီးရင်မှာပထမဦးဆုံးအနေနဲ့မြန်မာနိုင်ငံကအနုပညာရှင်2ဦးရွေးချယ်ခံရတာကြောင့်ပဲဖြစ်ပါရဲ့လေ။ TC ကန္တလာရဲ့ကမ္ဘာအချောဆုံးမျက်နှာပိုင်ရှင်စီးရင်ဆိုတာကတော့ကမ္ဘာကျော်ဝန်းလူမှုကွန်ရက်ပေါ်မှာကြော်ကြားနေတဲ့နှစ်ဆင့်ဆက်တန်းတစ်ခုဖြစ်ပြီးသူရွေးချယ်ပေးတဲ့အချောဆုံးအလှဆုံးမျက်နှာပိုင်ရှင်များစီးရင်မှာလေကမ္ဘာကျော်ဟောလိဝုဒ်ဘောလိဝုဒ်ကအနုပညာရှင်တွေ K-pop အစိုးရတွေလိုမျိုးကမ္ဘာတဝမ်းမှာလွှမ်းမိုးမှုရှိတဲ့အနုပညာရှင်တွေသာပါဝင်လို့ရှိနေကြအောင်ဒလိုစကားနဲ့စည်ရင်းမှာမြန်မာအနုပညာရှင်တဦးမကနှစ်ဦးတိတိပါဝင်လာတာတော့တကယ့်ကိုဂုဏ်ယူစရာကိစ္စရပ်တစ်ခုပါပဲလေမြန်မာကောင်ဆောင်အနုပညာရှင်နှစ်ဦးရမှာကမ္ဘာအခမ်းအနားဆုံးမျက်နှာပိုင်ရှင်အမျိုးသားအယောက်တရာစည်ရင်းမှာပါဝင်နိုင်ခဲ့တဲ့သူကတော့ပိုင်တကုံပဲဖြစ်ပါတယ်မြန်မာအနုပညာသမိုင်းတစ်လျှောက်မှာဒီစည်ရင်းထဲမှာပထမဦးဆုံးပါဝင်ခဲ့တဲ့သူလည်းဖြစ်ပါတယ်ရှင်ပိုင်တကောင်မှာဆိုရင်တော့2014ခုနှစ်ခေတ်ကမော်ဒယ်အဖြစ်နဲ့အနုပညာလမ်းခရီးကိုစတင်ခဲ့တဲ့သူဖြစ်ပြီး2019ခုနှစ်နောက်ပိုင်းမှာတော့ပြည်ရဲမှသာမကပြည်ပမှာပါအောင်မြင်မှုမှတ်တိုင်တွေကိုစတင်ပြီးတော့စိုက်ထူလာနိုင်ခဲ့တာပါဒီစီးရဲမှာမပါဝင်ခင်ကလေးကအိနေချဲနိုင်ငံတွေမှာပရိသတ်တွဲဆောင်ပွဲတွေကျင်းပနိုင်တဲ့အထိကြော်ကြားသူတဦးဖြစ်ပြီးကုန်ပစ္စည်းအမတ်တဆိတ်မျိုးစုံရဲ့အမ်ဘက်စတာဖြစ်တဲ့ခန့်အပ်ခြင်းကိုခံထားတဲ့သူပဲဖြစ်ပါတယ်နိုင်ငံတကာမီဒီယာအသီးသီးမှလည်းအရှိတောင်အာရှရဲ့လင်းလက်လာတဲ့ကျယ်တဝင်းဖြစ်မကြာခဏဖော်ပြခြင်းကိုခံခဲ့ရတဲ့သူပါ။နိုင်ငံတကာပရိသတ်အင်အားကြောင့်ဒီစီးရဲမှနေရာကောင်းရဖို့ဥတည်နေရလို့လည်းခံမှန်းနေကြပါရဲ့နော်။နောက်ထပ်တဦးအနေနဲ့ကတော့နာမည်ကျော်မင်းသမီးဝင်းမုံရွှေကြီးဖြစ်ပြီးကမ္ဘာလှဆုံးမျက်နှာပိုင်ရှင်အမျိုးသမီးအယောက်တရာစီးရဲမှမြန်မာအနုပညာရှင်တဦးအနေနဲ့ပထမဦးဆုံးပါဝင်လာခဲ့တာပဲဖြစ်ပါရဲ့။မြန်မာနိုင်ငံအတွင်းမှာထိုက်တန်မင်းသမီးဖြစ်တဲ့ရည်တည်နိုင်ခဲ့ုံသာမကဘဲနဲ့ထိုင်းတရုတ်ကိုရီးယားအစရှိတဲ့အာရှဒေသအတွင်းကနာမည်ကျော်အနုပညာရှင်တွေနဲ့လည်းတွဲဖက်လောက်ကင်ပူတဲ့မင်းသမီးတစ်လက်ပါပဲလေ။ပြည်ရင်းအကယ်ဒမီနဲ့စုကိုလည်းထိုက်တန်စွာနဲ့စုခွေရရှိထားတဲ့ပြင်2019ခုနှစ်တောင်ကိုရီးယားနိုင်ငံမှာကျင်းပတဲ့ Asia Model Festival မှာလည်း Asia Special Award စုကိုရရှိခဲ့ပြီးအာရှအကယ်ဒမီ creative စုပေးပွဲမှာဆိုရင်လေလေးပြဆန်အင်ရုပ်ရှင်နဲ့အာရှအကျော်မော်ရီနဲ့အပြိုင်အကောင်းဆုံးအမျိုးသမီးတရုတ်ဆောင်ဆုရှင်ဖြစ်တဲ့ဇဂတင်ပါဝင်ခဲ့ပါသေးတယ်။အလားအပါအနုပညာနဲ့ပတ်သက်မယ်ဆိုရင်တော့နိုင်ငံတကာမှာလည်းအသိအမှတ်ပြုခံထားသူမျိုးဒီစင်းမှာပါဝင်လာတာလို့ယူဆပါရရှင်။ပရိသတ်တွေအနေနဲ့မြမကောင်စာအနုပညာရှင်နှစ်ဦးကိုဇဂတင်စင်းရဲမှာပါဝင်ရုံမကပဲနဲ့ကဘာပေါ်မှာအခမ်းအနားဆုံးနဲ့အလားဆုံးမျက်နှာပိုင်ရှင်တွေဖြစ်အသေးသေးမြင်တွေ့ကြနေဆိုရင်တော့TC ကန္တလာရဲ့တရားဝင် Instagram အကောင့်မှာဝင်းမုံရွှေရီနဲ့ပိုင်တကုံကိုနိုင်ငံတကာပရိသတ်တွေနဲ့အပြိုင်အားပေးဝန်းရံပေးကြပါအောင်နော်။ကမ္ဘာကျော်အနုပညာရှင်တွေနဲ့အတူဒီစင်းမှာပါဝင်နိုင်ခဲ့တဲ့မြန်မာအနုပညာရှင်နှစ်ဦးအတွက် Celebrity မြန်မာအဖွဲ့သားတွေကလည်းဝမ်းမြောက်ဂုဏ်ယူရပါတယ်ရှင်။ဒီကနေ့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အခုလိုမျိုးစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတွေကို Celebrity မြန်မာ Channel ကနေအစဉ်အဆက်ထုတ်လွှင့်တင်ဆက်ပေးနေတာမလို့subscribe မနေရသေးတဲ့သူပါမယ်ဆိုရင်လည်း subscribe လေးနှိပ်သွားပေးအောင်လေ။ BB ဆိုရင်တော့ဘေးနားခလုံးလေးကိုလည်းနှိပ်ပေးပါအောင်ရှင်။ကျေးဇူးပါနော်။အားလုံးပဲပျော်ရွှင်စရာနေ့ရက်လေးကိုအစဉ်ထာဝရပိုင်ဆိုင်နိုင်ကြပါစေရှင်။